ဒီပါပဲဒီပါပဲအရင်ကြီးကြိုက်ရမလို့မရှိဘူးဒါပေမဲ့အကြိုက်ဆုံးမင်းသမီးဆိုလို့ရှင်တော့အတူပဲပေါ့နော်အတူကတော့ရုပ်ရှင်တွေကမင်းသမီးပေါ့ကျွန်တော်ဘွားရဲ့ကမင်းသမီးပေါ့ဟုတ်ဘာချုပ်ကတည်းကလာရတော့ဒါအဲ့လိုပဲလားရေချာတယ်ဘာချုပ်နေလဲစားလို့မတင်အရိကတော့ဘောပေါ့နော်သူဘက်ကနေပြီးတော့ကျွန်တော်ကိုယုံကြည်မှုရှိအောင်နားလည်မှုရှိအောင်အဲ့လိုမျိုးတွေပေါ့အဲ့လိုမျိုးတွေပေါ့အရိကညှိရတာပေါ့ဟုတ်ပေါ့ဒီကအထင်းတော်ကားကလေအဲကျွန်တော်စိတ်ဝင်စားဆိုတာကဟိုနောက်တစ်ခုကပါဆိုတော့ညီလေးမြင့်မြတ် idea တွေဆိုတော့မကြည့်ရကြာပြီပိတ်ကောင်းမှမကြည့်ရကြာပြီအားလေးလေးကြည့်ချင်နောက်တစ်ခုကဒီကားမှာပါတဲ့တူတူနဲ့လင်းလင်းနဲ့တယောက်ကသူကအပြင်မှာလဲ၆တယ်အထဲမှာလဲဆိုတော့နောက်တစ်ပြိုးထက်၆မယ်ဆိုတော့သူက2ဆ6မယ်ဆိုတော့ဘယ်လိုများ၆မယ်ဆိုတော့သိကျင်လို့ပါဘယ်လိုပေါ်ပေါ်ရလဲအဲ့ဒါပိုးတဲ့အိုက်ကားလေးကြည့်ချင်တယ်တဲ့အိုက်ကားပေါ့နော်တူတူတို့အဲလင်းလင်းတို့ပေါ့နော်အဲ့ idea တွေဘယ်လိုမှကြည့်ချင်တယ်သူကတရေကားမကြည့်ဘူးကြောက်လို့တယ်အဲ့ဒါဒါပေမဲ့ဒီကားတော့သူကကြည့်ချင်တယ်ဆိုရင်ကိုပူဆန်းကိုနှမ်းပြောတော့ကိုပူဆန်းအဲ့ဒါအခုလည်းလာခဲ့တယ်ဆိုတော့သူနှမ်းဖိတ်လိုက်တာအဲ့ဒါနဲ့ကျွန်တော်လာပြီးတော့အားပေးပြတာပါမင်းမြတ်ကတော့မင်းမြတ်ပါပဲသွားတော့သူ့ idea တွေကအများအားတကားတကားမတူအရန်မိုက်တယ်ကျွန်တော်တို့တော့မှကြည့်တော့ဟာမိုက်တယ်မိုက်တယ်ဆိုတော့ဘောနော်ဒါကိုသူ့ဆောင်ချင်းတော့မှလည်းဘူး idea တွေရမ်းမိုက်တယ်ဆိုတော့အဲ့လိုမျိုးသူ့ကိုအားပေးရဲကြိုက်တယ်ဘောနော်အဲ့လိုမျိုးပေါ့ဟုတ်ဟုတ်ဟာ KTV ရလားဟိုးပစ္စည်းကားတွေကထွက်လာတာပါမောင်တော်ရဲ့ဟာဟုတ်တယ်ကျွန်တော်ကျန်တဲ့နေပြောပြောကျွန်တော်ကျန်တဲ့ကတော့မမထွေသူမရှိပါဘူးအရင်တော့လည်းကိုသမီးသားဘွားတော်ကလည်းအဲ့လိုရွေးချယ်လို့မကြည့်ဘူးဘူးနော်အဲ့လိုမကြည့်ဘူးဟုတ်တယ်ဒါအခုမှဒါပထမဆုံးပဲဟုတ်ပါဘူးမတွေ့ရသေးဘူးသူလည်းဟုတ်ကဲ့ဟုတ်စေတော့လို့ရတာပေါ့ဒါပေမဲ့ဒီလိုပါပဲကျွန်တော်ရှိမှဆိုတော့လေဒီပါဘူးနော်နောက်တာပါအင်းရကံကြောတော့ကိုလိုလေးတာတာဟိုနားတော့ရှိတာပဲဒီပါဟိုသူအနုပညာရှင်တိုင်းမှာသူရဲ့ fan ဆိုတာရှိတာပဲဒါဟိုသူတို့ဆိုရှင်ဒါဟိုသူတို့ကြက်တဲ့မင်းသားတွေမြန်မာနိုင်ငံမှာဒီပြပောက်ကိုကိုလိုအများကြီးရှိတာပဲကျွန်တော်တို့လည်းဒါမင်းသမီးတွေကျွန်တော်ကြက်တဲ့မင်းသမီးတွေရှိတာပဲနော်ဒီပါပဲဒီပါပဲအရင်ကြီးကြိုက်ရမလို့မရှိဘူးဒါပေမဲ့အကြိုက်ဆုံးမင်းသမီးဆိုလို့ရှင်တော့သူပဲပေါ့နော်သူကတော့ရုပ်ရှင်တွေကမင်းသမီးပေါ့ကျွန်တော်ဘွားရဲ့ကမင်းသမီးပေါ့ဟုတ်ဘာချုပ်ကတည်းကလာရတော့ဒါအဲ့လိုပဲလားရေချာတယ်ဘာချုပ်နေလဲစားလို့မတင်ဟုတ်ကျွန်တော်တို့ဟိုပေါ့တက်တော်တဲ့အခြေတူရောက်ပြီဆိုလို့ရှိရင်တော့ကျွန်တော်တို့ဒါဒီတက်တာပေါ်လေးကျမဖို့တက်တော့စီစဉ်နေတာတော့ရှိပါတော့ခင်ဗျာ။ဟုတ်ပါဘူး။ဒီတက်တာပေါ်လေးစီစဉ်နေတာရှိပါတယ်။ဒီတက်တာပေါ်လေးစီစဉ်နေတာရှိပါတယ်။ဟိုတက်တော့တောင်းလို့ရတယ်သူမသိအောင်လို့ပေါ့နော်သူမသိအောင်လို့အဲနည်းနည်းလေးတော့ surprise ဖြစ်အောင်လို့ပေါ့နော်မိန်းကလေးတွေက surprise ကိုသဘောကျတယ်လေ။ရိုးကြီးပြောတာထက်သာရှင်သူတို့ကလည်း surprise တော့ပိုသဘောကျတယ်ကျွန်တော်ကလည်းအရင်ကလည်းအဲ့လိုပဲအများကြီး surprise လို့ဖြစ်တယ်ဒါပေမဲ့အဲ့တုန်းကကျွန်တော်တို့ကဟိုပရိသတ်တွေရှိမှကျွန်တော် officially မတွေ့သေးဘူးဟိုတပည့်သားတွေတွေ့တဲ့အချိန်ဆိုတော့ကျွန်တော်အခုလိုမျိုးကျွန်တော်ကဒါ public ကိုဟိုဖြားပြလို့မရဘူးပေါ့နော်အဲ့လိုကွာကို surprise တွေအချိန်တွေတော့ရှိမှ Valentine Day လို့သူ့မွေးလေးတော့အဲ့လိုလို့ရှိရဒါပေမဲ့ဒီတစ်ခါကတော့ဒါကကျွန်တော်တပည့်သားလည်းဖြစ်သွားပြီ officially လည်းဒါ relationship တွေတင်ထားပြီးတော့ပရိသတ်တွေအားလုံးသိပါတယ်ဆိုတော့ကျွန်တော်အဒီရာစပိုက်တော်တော့ဒါပြည်သက်တဲ့အားလုံးကိုလည်းကျွန်တော်အသိပေးတဲ့သဘောပါ။မာရီယာရောသူကစပိုက်တော်ကိုမြှောက်ခံစားရတယ်။ဒီမှာကြောက်နေတယ်။ပြောတော့ဟုတ်တယ်။မင်းတက်တယ်။ဒီလိုမျိုးလေးပြောလို့ဒီလိုလေးစဖြစ်တယ်။အဲ့မှာဒီလိုလေးဖြစ်တော့ဒါမင်းကြီးရာကျတော့သူ့ကိုလည်းပြောပြတာလည်းမျိုးလေးဖြစ်တယ်။အဲ့ဒါကြောင့်ကိုမျိုးလေးထားတဲ့ဟာဖြစ်သွားတော့ပြောတော့မှားတယ်။အဲ့ဒါကတော့ဆောင်းတော့တော့လို့ဆိုလို့ရှိနေတာ။ဟောအဲ့ဒါကျတော့မတွေ့မိဘူးရှင်။မရှိမှမတွေ့တဲ့ဖြစ်နေတယ်ဒီလိုပါဟိုအဲ့ဒါမတည့်ရင်ကတော့ဘယ်လိုလဲလာပြီးပါတယ်ဒီလိုပါဆက်ဆိုင်ခြင်းတော့မရှိဘူးဘယ်လိုမှရှိတော့တာဘယ်လိုတောင်းမကြည့်မှာဟောလားဘယ်လိုရတယ်ဖြစ်ပါလဲဟိုပါဘယ်ဖိုင်းရဲ့တင်ရတဲ့ပုံမှာဘာလို့အခုတကြီးကြိုက်တာဟောပါဆက်လို့ရှားပါဆက်လို့ရှားပါလဲပါနောက်ပြီးတော့ဒါကျွန်တော်ပထမဆုံးတွေ့ကြုံနေဖြစ်တယ်နောက်ပြီးတော့
ဟိုဘယ်လိုလဲလူတွေလည်းအများကြီးပဲလူတွေအများဆိုကိုလိုကိုနဲ့ရှင်နေရကိုအတိုင်းဝိုင်းမှာ message ရောဒါပေမဲ့အဲဆက်လို့ရှားတယ်တခါမှလည်းအလိုမလိုဘူးနောက်ပြီးကိုယ့်ရဲ့ real life တစ်ခုတည်းဖြစ်တယ်အဲ့လိုပဲပေါ့နော်ကျွန်တော်တို့ကတရုတ်ဆောင်နေဆိုတဲ့ခါကျတော့တရုတ်ဆောင်နေတဲ့အတွက်ကတော့ဒါတရုတ်ဆောင်တာဆိုလို့ရှင်တော့မထူးရတော့မထူးစမ်းတော့ကျွန်တော်ကပုံမှန်အတိုင်းပဲတော်တော်သားလုပ်နေမှာတကယ် real life မှာကျတော့ကျွန်တော်အလိုမလိုလောက်တာကျတော့နည်းနည်းတော့ဆက်လို့ရှားပါပေါ့နော်နည်းနည်းတော့ဟိုတော်တော်ဆက်လို့ရှားပါအားကြောင့်မို့လဲဆွဲပြီးဆွဲဆွဲလိုက်မှာပေါ့နော်ဟုတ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 ်ရှိတယ်ရှိတယ်ကျွန်တော်တို့အာကျွန်တော်တို့ကင်မရာတက်တန်းကအခုဆို10နှစ်လောက်ရှိပါပြီ10နှစ်လောက်ရှိတော့ကျွန်တော်ဘွားရဲ့အနေအမြင့်နေတက်ကြရကိုတို့အတူရှိဘူးတယ်သူတို့ဘွားရဲ့အနေအမြင့်တက်ကြရအောင်လို့ကျွန်တော်ရှိဘူးတယ်ဆိုတဲ့အခါကျွန်တော်တို့တွေကမိသားစုလိုဖြစ်နေတာပေါ့နော်ဟုတ်မတဲ့ရတော့ဒါသူကြမတဲ့ကြသူကလေးလိုပဲပေါ့နော်ညီမလေးပေါ့သူရဲ့ညီမလေးတော်ဖြစ်ကျွန်တော်နဲ့ပတ်သက်ပြီးတော့တည်လာတဲ့အခါကျတော့ကျွန်တော်ရှေ့လျှောက်လဲကျွန်တော်နဲ့တောက်လျှောက်အတူရှိကြတာမိသားစုဖြစ်နေဆိုတော့သူညီမလေးတယောက်လိုပဲပေါ့နော်အဓိကတော့ကျွန်တော်လေမာဖို့သူ့ကိုတချို့ဟာလေးတွေဟိုတင်ပြပြီးပေါ့အတိုင်းဝိုင်းမတူတာရဲ့အသက်ရွယ်ချင်းမတူတာရဲ့ပတ်ဝန်းကျင်အတိုင်းဝိုင်းမတူတဲ့အမြင်လေးမတူတဲ့ဟာလေးတော့ဆင်ပြောင်းပြီးပေါ့နော်အဲ့ဒါပေါ့ကျွန်တော်ဒီအစစ်ထိတဲ့ရောက်ပြီးသွားပြီလေကျွန်တော်တို့ကဒါပြည်သက်တွေအားလုံးရဲ့ဒါအကုန်လုံးလည်းအတိပေးပြီးတော့ကျွန်တော်တို့နှစ်ယောက်ကချစ်သူပါဆိုတော့အတိပေးပြီးတော့ဟာဟိုရှေ့ရှက်ပေါ့နော်ရှေ့ရှက်အဆင်ပြေဖို့တော်ပေါ့နော်ဟုတ်ကျွန်တော်တို့ရှေ့ရှက်ခဲ့တာလူမျိုးလေးထက်ကြုံပြီးချင်းနေနေရောက်လာတယ်တော့အဓိကတော့အဓိကတော့ဘောပေါ့နော်သူဘက်ကနေပြီးတော့ကျွန်တော်ကိုယုံကြည်မှုရှိအောင်နားလည်မှုရှိအောင်အဲ့လိုမျိုးတွေပေါ့အဲ့လိုမျိုးတွေပေါ့အဓိကညှိရွာတာပေါ့ဟုတ်ပေါ့အဓိကကျွန်တော်ဘက်ကတော်တော်များများညှိနေရတာအဓိကတော့သူကဒီရက်ပုံမှန်ဆိုပြောတယ်အခုလိုမျိုးကင်မရာကြီးအကုန်ချိန်ပြီးတော့မီးရထိုးတာဆိုရင်မိုက်တင်နေဆိုအဲ့ဒါသူဘာပြောပြောမသိဘူးနောက်တစ်ခုကသူတို့ကတာမန်ဟိုဟာရိုးရိုးအရက်စီရသားဆိုတဲ့ခါကျတော့ဟိုပရိပတ်တွေဝေဖန်တဲ့ခါကျတော့ရှင်မကောင်းတဲ့ကွန်မန့်တွေမကောင်းတဲ့သူ့ပေါ်မှာမုန်းတာတွေဟိုဘောပေါ့နော်ဘက်ကွန်မန့်တွေကိုသူတို့ကကြောက်တာပေါ့နော်ကျွန်တော်တို့ကလူပညာသမားတွေဆိုတဲ့ခါကျတော့ကျွန်တော်အရေးထိုးနေပြီဟိုဘယ်လိုပဲဘယ်လိုပဲမယ်ဟိုကျွန်တော်ကဟိုစိတ်ထဲမှာတိတ်ပြီးတော့ဟိုမခံစားတော့ဘူးပေါ့နော်အဲ့လိုမျိုးအဆင်ပြေအောင်နေတတ်နေပြီပေါ့နော်သူတို့ကျတော့အဲ့လိုမျိုးရှိတဲ့ခါကျတော့မပြောရဲဘူးပေါ့နော်စကားဟိုကအမားပါမှာဆိုတော့ပါအဓိကဟုတ်ဒီကင်မရာရဲ့ရှင်းမှာသူကတော့မြင်နေတယ်ပြန်မဆိုရောဒီလိုလာလေးပြောတာလူအနေနဲ့မှအကုန်သိတယ်ကိုနဲ့ရင်းနေတဲ့သူကိုဒီပါသူကခလေးတွေပဲတော့ပေါ်တော့နေတော့စားလိုက်နောက်လိုက်အဲ့လိုပဲကျွန်တော်ဆိုလိုက်စားနောက်တယ်အဲ့လိုပဲကွာတယ်ခင်ဗျဟုတ်ကွာပါတယ်ကွာတယ်ကွာတယ်အာကျွန်တော်မင်းသားပေါ့စားဖြစ်တဲ့အချိန်မှာသူအဲ့ဒါချက်လေးမှလေးပဲရှိသေးတယ်တော့ကွာပါတယ်ဟုတ်ကွာပါတယ်ဒီကယောဂီမှုခုတိဆောက်တော့ပေါ့နော်ဟုတ်အဓိကယောဂီမှုတိဆောက်တော့ပေါ့ကိုတင်းဆောက်မှာဆိုတော့အချိန်ယူလိုက်တယ်တော့ချိန်ခိုင်းတယ်အကြိုက်ပဲကြားတယ်တော့ကြားတယ်တော်လေးလည်းညှိယူရပါဘူးဟာကျွန်တော်ရောနောက်ပြီးတော့ကျွန်တော်ရဲ့ချစ်သူရောချစ်ပြီးတော့ချစ်တဲ့စိတ်လေးနဲ့မေတ္တာစိတ်လေးနဲ့ကြည့်ပြီးတယ်မြင်ပြီးတယ်ဆူတောင်းပြီးတယ်အဲ့လိုပရိသတ်တွေအားလုံးပေါ့နော်ကျွန်တော်ကကျေးဇူးအများကြီးတင်ပါတယ်လို့ပြောချင်ပါတယ်ကျွန်တော်တို့ကိုရှေ့လျှောက်လည်းအဲ့လိုပဲဖြစ်တဲ့စတဲ့မေတ္တာစတဲ့ကြီးပြီးတော့ကျွန်တော်တို့ကိုထပ်ပြီးတော့ဟိုဆက်ပြီးတော့ပေါ့နော်အားပေးကြပါဦးလို့ပြောချင်ပါတယ်ကျေးဇူးတင်ပါတယ်ကျေးဇူးပါကျေးဇူးပါ